Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အထံလွှတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အထံလွှတ်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘီစစ်အာဏာရှင်ဘီတို့ကနေကင်ဝေးပြီးဘီကင်းလုံးချုံကျမ်းမာကြပါစေလို့ရေဒီယိုအယူဂျီအဖွဲ့သားများကဆွတောင်းမြတ်တာပို့တာလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့ရေဒီယိုအယူဂျီရဲ့နောက်ဆုံးရပြည်တွင်သတင်းများကိုမျိုးဥမောင်မှဖက်ချန်းတင်ဆက်ပြီးမှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာယခုချိန်ကစပြီး Radio NUG မနက်ပိုင်းပြည်တွင်သတင်းများကိုဖတ်ကြားတင်ပြပေးပါတော့မယ်ကျွန်တော်ကတော့ຫນွေဦးမှပါခင်ဗျာပထမဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒေါ်လန်ရေးကိုရှေ့ရှုပြီးသွားနေတယ်လို့ဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒေါ်လန်ရေးကိုရှေ့ရှုပြီးသွားနေတယ်လို့ဇွန်လအတွင်း American ခီးစဉ်တွေ့ဆုံမျက်မြင်ကန်တစ်ခုမှာပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောပါတယ်ပြည်သူတွေရဲ့အတန်ကိုအမြဲတမ်းနားထောင်ပြီးအမြဲတမ်းပြောင်းလဲပါတယ်ကျွန်တော်တို့အစိုးရမှာဖြစ်စဉ်တွေအပေါ်အမြဲတမ်းသုံးသပ်ပြီးအချိန်မီစ조사ဆောင်ရွက်ပါတယ်ဒေါ်လန်ရေးကိုရှေ့ရှုပြီးသွားနေပါတယ်။ပြင်ဆင်တဲ့နာတွေပြင်ဆင်ပြီးကျွန်တော်တို့သွားနေပါတယ်လို့ပြောချင်ပါတယ်လို့ဝန်ကြီးကဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရတွင်ဝန်ကြီးဌာနအလိုက်စစ်ကောင်စီဝင်ငွေရလမ်းကြောင်းများအပေါ်ဖျက်တောက်ခြင်းလုပ်ငန်းများဆောင်ရွက်ခြင်းတန်တမန်ရေးရာအရာဆောင်ရွက်ခြင်းတို့အပြင်နိုင်ငံတကာမှအကူအညီများရရှိအောင်လည်းဆောင်ရွက်မှုတို့ရှိခဲ့ပါတယ်ခင်ဗျာ။ဆလပီဒယန်ဇာတာနှင့်တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးဝန်ကြီးဌာန၏ Twitter စာမျက်နှာအကောင့်တွင်ဖွင့်လှစ်ထားပြီးဖြစ်ကြောင်းအသိပေးကြေညာခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇွန်လ23ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရဒယန်ဇာတာနှင့်တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးဝန်ကြီးဌာန၏ Twitter စာမျက်နှာအကောင့်တွင်ဖွင့်လှစ်ထားပြီးဖြစ်ကြောင်းအသိပေးကြေညာလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရဒယန်ဇာတာနှင့်တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးဝန်ကြီးဌာန၏လုပ်ငန်းဆောင်ရွက်ချက်များထုတ်ပြန်ကြေညာချက်များအစီရင်ခံစာများနဲ့အသိပညာပေးအကြောင်းအရာများကိုဝန်ကြီးဌာန၏အင်တာနက်လူမှုကွန်ရက်စာမျက်နှာများမှတဆင့်ထုတ်ပြန်လျက်ရှိပါတယ်။တရင်အချက်အလက်စီးဆင်းမှုပုံမှန်ထိရောက်မြန်ဆန်ရေးအတွက်ဝန်ကြီးဌာန၏ Twitter အကောင့်အားထပ်မံဖွင့်လှစ်ထားရှိပြီးဖြစ်ပါသဖြင့်ဒေါ်လန်ပြည်သူများအနေဖြင့်တရင်အချက်အလက်များဝင်ရောက်ဖတ်ရှုမျှဝေနိုင်ပါရန်အသိပေးနှိုးဆော်အပ်ပါတယ်လို့ဆိုပါတယ်။ဒယန်ဇာတာနှင့်တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးဝန်ကြီးဌာနဟာစစ်ကောင်စီရဲ့ဝင်ငွေရလမ်းကြောင်းများဖျက်တောက်မှုအပြင်တက်တောင်းတဲ့တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးလုပ်ငန်းများ CDM များထောက်ပံ့ကူညီမှုများကိုလည်းဆောင်ရွက်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီးနိုင်ငံတော်ဝန်အကြံဖတ်စစ်အုပ်စုဤလက်နက်ကြီးကြီးကြောင့်354ဦးသေဆုံးခဲ့ရပြီးစကိုင်းတိုင်းမှာ114ဦးဖြစ်သေဆုံးမှုအများဆုံးတွင်ရှိနေတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်နိုင်ငံရေးအကြံသားများကူညီဆောင်ရွက်ရေးအသင်းမှအောက်ယူထားသောတရင်အချက်လက်များအရနိုင်ငံတော်ဝန်အကြံဖတ်စစ်အုပ်စုဤလက်နက်ကြီးကြီးကြောင့်354ဦးသေဆုံးခဲ့ရပြီးစကိုင်းတိုင်းမှာ114ဦးဖြစ်သေဆုံးမှုအများဆုံးတွင်ရှိနေတယ်လို့နိုင်ငံရေးအကြံသားများကူညီဆောက်ရှောက်ရေးအသင်းမှဇွန်လ23ရက်နေ့မှာဖော်ပြပါရတယ်။2021ခုနှစ်ဖေဖော်ဝါရီလမှ2023ခုနှစ်ဇွန်လ23ရက်နေ့အထိနိုင်ငံတော်ဝန်အကြံဖတ်စစ်အုပ်စု၏လက်နက်ကြီးကြီးကြောင့်354ဦးသေဆုံးခဲ့ပြီးစကိုင်းတိုင်းမှာ114ဦးဖြစ်သေဆုံးမှုအများဆုံးတွင်ရှိနေတယ်လို့ဆိုပါတယ်လက်နက်ကြီးကြီးကြောင့်2021ခုနှစ်ဖေဖော်ဝါရီလမှဒီဇင်ဘာလအထိ23ဦး2022ခုနှစ်တွင်218ဦးနဲ့2023ခုနှစ်ဇန်နဝါရီလမှဇွန်လတတိယပတ်အထိ114ဦးသေဆုံးခဲ့ရပါတယ်။ဇွန်လ21ရက်နေ့ညပိုင်းအချိန်တွင်စကိုင်းတိုင်းကလေးမြို့နယ်အရှိစံသာကြီးရွာကိုကလေးနီးပညာတက္ကသိုလ်၌တက်ဆွဲထားသည့်အကြံပတ်စစ်အုပ်စု၏တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့သောကြောင့်ကျေးရွာရှိနေအိမ်တစ်လုံးပေါ်သို့ကြားရောက်ပောက်ကွဲခဲ့ပြီးအသက်9နှစ်အရွယ်ကလေးတဦး
ဥကောင်းထိမှန်၍နေရာတွင်ပင်သိဆုံးခဲ့ပါလေခင်ဗျာ။ဆက်လက်ပြီးကက်မလူမြို့နယ်အတွင်းစစ်ကောင်စီလက်နက်တပ်ဆင်ပေးထားသည့်ပြူစောထီးများကတင်းသန်းတိုက်ရန်အတွက်ဒေသခံများကိုအတင်းအဓမ္မချင်းချောက်ခဲ့တဲ့တဲ့နေအားတင်းဆက်ပေးမှာဖြစ်ပါတယ်။ကက်မလူမြို့နယ်အတွင်းစစ်ကောင်စီလက်နက်တပ်ဆင်ပေးထားသည့်ပြူစောထီးများကတင်းသန်းတိုက်ရန်အတွက်ဒေသခံများကိုအတင်းအဓမ္မချင်းချောက်ခဲ့တယ်လို့တင်းရရှိပါတယ်။ဇော်လာ23ရက်နေ့မှာကျွန်းလာကမ့်ဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကမ့်ဘလူ KI ကအသိပေးဆိုပါတယ်။စကိုင်းတိုင်းကမ့်ဘလူမြို့နယ်အတွင်းစစ်ကောင်စီလက်နက်တပ်ဆင်ပေးထားသည့်ပြူစောထီးများကတင်းနန်းတိုက်ရန်အတွက်ဒေသခံများကိုအတင်းအဓမ္မချင်းချောက်မဲနိုင်ခိုင်းနေကပြူစည်းဝေးမတက်တီအိမ်များကိုလည်းကြက်သတောင်းဒဏ်ရန်ညီဟုချင်းချောက်နေကြောင်းဒေသခံများတင်းပေးဖို့ချက်အရာသိရပါတယ်လို့ဆိုပါတယ်။ဇော်လာ23ရက်နေ့တွင်ပြူအစည်းဝေးအားကမ့်ဘလူမြို့နယ်ရေကြီးရွာစာတင်ကျောင်း၌ပြုလုပ်မည်ဖြစ်ကရေကြီးအုပ်ဖို့ခင်တာနှင့်အုံတော်ရွာများမှဒေသခံအပြည့်မဲ့ပြည်သူများအားတအိမ်လျင်တဦးကြမဖြစ်မနေတက်ရောက်ရမည်ဟုပြူစောထီးများကချင်းချောက်အကြက်ကန်နေခြင်းဖြစ်တယ်လို့ဆိုပါတယ်။အဆိုပါဒေသတော်ဝိုက်တွင်စက်ကောင်စီကလက်နက်တပ်ဆင်ပေးထားသည့်ပြူစောထီးတပ်ဖွဲ့များမှလက်နက်အားကိုဖြင့်ဒေသခံများအားအကြက်ကန်တနန်းတက်စီခြင်းတနန်းမတက်လို့သူများအားငွေချေးကောက်ခံခြင်းများဇက်တိုက်ပြုလုပ်လျက်ရှိတယ်လို့သိရပါတယ်ခင်ဗျာ။ဆလပီစိတ်ဖြူမြို့နယ်မှာစက်ကောင်စီတပ်များကို PDF ပကပပူပေါင်းတိုက်ခိုက်ခဲ့၍ရန်သူတပ်သား20ဦးသေဆုံးပြီး30ဦးထက်မနည်းဒဏ်ရာရရှိခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။စိတ်ဖြူမြို့နယ်မှာစက်ကောင်စီတပ်များကို PDF ပကပပူပေါင်းတိုက်ခိုက်ခဲ့၍ရန်သူတပ်သား20ဦးသေဆုံးခဲ့ပြီး30ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်လို့ဇွန်လ23ရက်နေ့မှာစစ်ရေးတင်းကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကအသိပေးဖော်ပြပါတယ်။ဇွန်လ20ရက်နေ့မနက်9:50တွင်မကွေးတိုင်းစိတ်ဖြူမြို့နယ်စိတ်ဖြူမြို့မှစောလန်းပိုင်းသို့ဝင်ရောက်လာသောရန်သူအင်အား30ခန့်ပါစစ်ကားကြီးတစ်စီးကိုတပြေးချေးရွာနှင့်ရေချော်ချေးရွာအကြားလမ်းပိုင်းတနေရာသို့ရောက်စဉ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပခုတ်ကူခိုင်အမှတ်4တရင်တက်ခွဲတဲ့ CAF SPU PDF နဲ့စိတ်ဖြူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စိတ်ဖြူပကဖမြေလက်စုံပကဖအဖွဲ့တို့ပူးပေါင်းကပဒေသာမိုင်းဒေလုံတွဲဖြင့်ထိထိမိမိမိုင်းဆွဲတိုက်ခတ်ခဲ့ရာရန်သူတပ်ဖွဲ့ဝင်3ဦးနေရာ၌ပင်သေဆုံးခဲ့ပြီးပြင်းထန်ဒဏ်ရာရရှိသူ20ဦးခန့်ရှိခဲ့တယ်လို့ဆိုပါတယ်ထို့နောက်မနက်9နာရီတွင်တပြေးချေးရွာနှင့်ရေကျော်ချေးရွာအကြားသို့ထပ်မံဝင်ရောက်လာသောစစ်ကားတစ်စီးကိုပဒေသာမိုင်းများဖြင့်ထပ်မံမိုင်းဆွဲတိုက်ခတ်ခဲ့ရာရန်သူတပ်ဖွဲ့ဝင်2ဦးနေရာ၌ပင်သေဆုံးခဲ့ပြီး5ဦးခန့်ဒဏ်ရာရရှိခဲ့ပါတယ်အလားတူဇွန်လ21ရက်နေ့မနက်7:30ခန့်တွင်မကွေးတိုင်းစိတ်ဖြူမြို့နယ်တပြေးချေးရွာနှင့်ရေကျော်ချေးရွာအကြားလမ်းမပေါ်တွင်မိုင်းဆွဲတိုက်ခိုက်ခံရခြင်းကြောင့်အလောင်းများကိုလာရောက်တည်ဆောင်ရန်ရောက်လာသောစစ်ကားတစ်စီးကမိုင်းကွင်းများကိုဖျက်ဆီးကာနယ်မြေရှင်းလင်းရေးဝင်ရောက်လာခဲ့ပါသည်။ဝင်ရောက်လာသောစစ်ကားတစ်စီးကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF ပခုတ်ကူခရိုင်အမှတ်၄တရင်တက်ခွဲတဲ့ CAF SPU PDF နဲ့စိတ်ဖြူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စိတ်ဖြူပကဖမြေလက်စုံပကဖအဖွဲ့တို့ကပရိသာမိုင်းများဖြင့်ထပ်မံတက်ခိုက်ခဲ့ရာစစ်ကားတစ်စီးပျက်စီးခဲ့ကာရန်သူတပ်ဖွဲ့ဝင်15ဦးသေဆုံးပြီးပြင်းထန်ဒဏ်ရာရရှိသူ9ဦးခန့်ရှိခဲ့တယ်လို့သိရပါတယ်။ဇွန်လ20ရက်နေ့နဲ့21ရက်နေ့နှစ်ရက်တာမိုင်းဆွဲတက်ခိုက်မှုအတွင်ရန်သူတပ်ဤစစ်ကားတစ်စီးပျက်စီးခဲ့ပြီးရန်သူတပ်သား20ဦးသေဆုံးက30ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ကော့ကရိတ်မြို့တမိုင်းကုန်းကျေးရွာရှိအကြမ်းဖက်စစ်ကောင်စီအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံရေကူးကန်စစ်ကောင်စီတပ်စခန်းကုန်းကိုဝင်ရောက်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်မှ10ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တဲ့တဲ့င်းကိုတင်းဆက်ပေးမှာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့တမိုင်းကုန်းကျေးရွာရှိအကြမ်းဖက်စစ်ကောင်စီအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံရေကူးကန်စစ်ကောင်စီတပ်စခန်းကုန်းကိုဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဇွန်လ23ရက်နေ့မှာစစ်ရေးသတင်းကိုကြက်တင်နဲ့စစ်ကြောင်းကအသိပေးဆိုပါတယ်။ဇွန်လ21ရက်နေ့နေ့လယ်7:00နာရီအချိန်ကတည်းက KNU တပ်မဟာ6ထိန်းချုပ်နေမြေကော့ကရိတ်မြို့တမိုင်းကုန်းကျေးရွာရှိအကြမ်းဖက်စစ်ကောင်စီအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံရေကူးကန်စစ်ကောင်စီတပ်စခန်းကုန်းကို KNU KNLA တပ်ရင်း18ကြက်တက်နဲ့စစ်ကြောင်းငကပြူစစ်ကြောင်းနဲ့ကြားပြူစစ်ကြောင်းတို့မှဝင်ရောက်တိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်။အဆိုပါတိုက်ပွဲဖြစ်စဉ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်မှ10ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။ယင်းနေ့တိုက်ပွဲတွင်စစ်ကောင်စီတပ်မှအထူးကဲ့အကြဆုံးများသဖြင့်တိုက်လေရင်များအုံပြုက၃ကြိမ်ပုံကျဲတိုက်ခိုက်ခဲ့ပြီးကော့ကရိတ်မြို့အခြေဆိုင်ခလာရ၉ခုတရင်မှလက်နက်ကြီးများဖြင့်ဂျေးရွာများအတွင်းသို့တနေကုန်ရန်တမ်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ပွဲဖြစ်စဉ်အတွင်းပူးပေါင်းတပ်ဖွဲ့မှရဲဘော်တအူမြင့်မြတ်စွာကြဆုံးခဲ့ပြီးကြက်တက်နဲ့စစ်ကြောင်းမှရဲဘော်တအူထိခိုက်ဒဏ်ရာမစိုးရိမ်ရ
ရရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးဝင်းတုံမြို့နယ်ဂျိုးထောင်နန်းခမ်းဒေသရှိနန်းခမ်းပြူစခန်းကုန်းနဲ့စက်ကောင်စီတပ်အထိုင်စခန်းအားလက်လုံ80မမ60မမများဖြင့်ပြစ်ခတ်ခဲ့တဲ့တဲ့ရင်ကိုတင်းဆက်ပေးမှာဖြစ်ပါတယ်။ဝင်းတုံမြို့နယ်ဂျိုးထောင်နန်းခမ်းဒေသရှိနန်းခမ်းပြူစခန်းကုန်းနဲ့စက်ကောင်စီတပ်အထိုင်စခန်းအားလက်လုံ80မမ60မမများဖြင့်ပြစ်ခတ်ခဲ့တယ်လို့တင်ပြရရှိပါတယ်။ဇွန်လ23ရက်နေ့မှာစစ်ရေးတရင်ကိုကောလင်းဒေါ်လန်ရေးအင်အားစုကအတည်ပြုဆိုပါတယ်။ဇွန်လ23ရက်မနေ့7:55အချိန်ဝင်းတုံမြို့နယ်ဂျိုးထောင်နန်းခမ်းဒေသရှိနန်းခမ်းပြူစခန်းကုန်းနဲ့စစ်ခွေးအထိုင်စခန်းအားလက်လုံ80မမ60မမများဖြင့်ပြစ်ခတ်ခဲ့ပြီးလက်နက်ငယ်များဖြင့်အပြန်အလှန်ပြစ်ခတ်မှုများရှိခဲ့ပါတယ်။နှစ်ဖက်တိုက်ပွဲကြာမြင့်ခဲ့ပြီးလက်နက်အင်အားမမျှတသဖြင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။ထိတွေ့တိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်မှုအချို့ရှိခဲ့ပြီးတိုက်ပွဲတွင်ဝင်းတုံမြို့နယ်ပကဖဒေသခံပကဖများကောလင်းမြို့နယ်ပကဖနှင့်ကောလင်းမြို့ပေါ်ပကဖတိုက်ခိုက်ရေးအဖွဲ့ The Secret Warrior ကောလင်းတို့ပါဝင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။နောက်ဆုံးသတင်းအအနေနဲ့ကတော့တနင်္သာရီလောင်းလုံးမြို့နယ်မှာကင်းပုံးဝကျန်နေခဲ့တဲ့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ရမှာ MB3 အမျိုးအစားတနက်တလက်နဲ့ကြီးစံ300ကျော်တင်းစီရမိခဲ့တဲ့သတင်းကိုတင်းဆက်ပေးမှာဖြစ်ပါတယ်။တနင်္သာရီလောင်းလုံးမြို့နယ်မှာကင်းပုံးဝကျန်နေခဲ့တဲ့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ရမှာ MB3 အမျိုးအစားတနက်တလက်နဲ့ကြီးစံ300ကျော်တင်းစီရမိခဲ့တယ်လို့ဇွန်လ23ရက်နေ့မှာစစ်ရေးသတင်းကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဆိုပါတယ်။ဇွန်လ21ရက်နေ့ည9နာရီလောက်ကကြောက်စင်ဂျေးွာနဲ့သဘောစိတ်ဂျေးွာကြားလမ်းပိုင်းတနေရာမှာကင်းပုံးဝေယာကကင်းရုပ်သိမ်းပြီးပြန်ဆုတ်ခွာနေချိန်နောက်ကျကျန်ခဲ့တဲ့စစ်ကောင်စီတပ်သား3ဦးကိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဆိုပါစစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ရမှာရေဖြူမြို့နယ်အခြေဆိုင်ခမရ406တရင်ကတပ်သား2ဦးသေဆုံးပြီး MA3 အမျိုးအစားတနက်တလက်နဲ့ကြီးစံ300ကျော်သိမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။အသက်ထွက်ကန်ဒီတန်ရင်းနာမည်လေးပြောခဲ့ခြင်းလက်နက်ခဲယံမလုံလောက်မှုကိုတဖက်တလန်းကဖြည့်ခဲ့ခြင်းအားကျေးဇူးပါလို့လောင်းလုံး PDF ကဆိုထားပါတယ်ခင်ဗျာ။ယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းဒီဟန်ကပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာ။Radio UNG သောတရှင်များရှင်ယခုတပတ်တော်လိုင်းကဗျာအစီအစဉ်အနေနဲ့ဒေါက်တာရီယိုနယ်လင်းထက်ရေးသားပြီးနှွေဦးမိုးခန်းစားတင်ဆက်ထားတဲ့မုံတိုင်းပန်းပွင့်များဆိုတဲ့ကဗျာကိုနားဆင်ကြားရမှာဖြစ်ပါတယ်ရှင်မုံတိုင်းပန်းပွင့်များလူငယ်ဆိုတာအနာကက်ရဲ့မျောလင်းချက်လို့ဒေါက်တာရီဇော်ကပြောအပ်ပြီးမှဟုတ်ပါပြီမစ္စတာရီဇော်ကျွန်တော်တို့မျောလင်းချက်တွေကတော်တဲ့မှာဗျလူငယ်တွေကအဲ့ဒီမှာလေလို့ကျွန်တော်ပြောချင်တယ်တော်တဲ့တောင်ထဲမှာမျောလင်းချက်ဆိုတဲ့လူငယ်လေးတွေရှိတယ်အပူပင်မဲ့ဘဝကလာခဲ့ကြတဲ့သူတွေရှိသလိုအပူအပင်နဲ့ဘဝကလာသူတွေလည်းရှိတယ်မျိုးကြီးပြကြီးမှာတက္ကသိုလ်တက်နေသူတွေပါသလိုဘဝတက္ကသိုလ်မှာဘွဲ့လွန်တက်သူတွေလည်းပါတယ်ဒါပေမဲ့ပြန်တူးဆိုတဲ့တေးသွားကတော့တစ်ခုပဲရှိတယ်။အဲ့ဒါသွေးသစ္စာတော်တဲ့တောင်ထဲမှာမျောလင်းချက်ဆိုတဲ့လူငယ်လေးတွေရှိတယ်။တော်တဲ့တောင်ထဲမှာလူသားအလုံးအပေါ်ဗလိုက်ချင်းကင်းတဲ့မောင်းပြန်တနတ်တွေနဲ့အတူတရားမျှတခြင်းဗမလိုက်ထွန်းကားတယ်။တော်တဲ့တောင်ထဲမှာဘုံကျဲတိုက်လေရင်တွေဝဲပြန်တဲ့အခါခေါလုံရတဲ့ဘုံခိုကျင်းတွေနဲ့အတူလွတ်လပ်ခြင်းခလုံးခွင့်ရှိတယ်တော်တဲ့တောင်ထဲမှာမီးလောင်ချင်းခန့်အိမ်တွေရဲ့ပိုင်ရှင်များပိုင်တဲ့မငိမ့်ချမ်းချင်းတဲ့အတူများလူခတ်သိမ်းအတွက်ငိမ့်ချမ်းရေးရှိတယ်တော်တဲ့တောင်ထဲမှာအေးဆက်ခြင်းစားလောင်ခြင်းမှောင်မိုက်ခြင်းတွေရှိပေမဲ့နှွေးထွေးခြင်းဦးစားပေးခြင်းအလင်းရောင်ဆိုတဲ့ခွင့်တူညီမျှခြင်းရှိတယ်အာနာရှင်ဝါဒမထွန်းကပဲဖက်ဒရယ်ဒီမိုကရေစီရဲ့အယောင်ဖြူစင်နေတော်တဲ့တောင်ထဲကလူငယ်လေးတွေနဲ့အတူနိုင်ငံတော်တခြင်းဟာလွင့်ပြန်နေတော်တဲ့တောင်ထဲကမြေကြီးရဲ့အယောင်အသွေးဟာမဆန်းကျင်ဘူးဒါပေမဲ့ပန်းပွင့်ဖတ်တို့ရဲ့အယောင်အသွေးဟာအမြဲဆန်းကျင်တယ်ကြွေမဲဆိုတာမကြောက်တဲ့ပန်းပွင့်တွေဟာမုံတိုင်းထဲမှာလည်းပွင့်နေတော်တဲ့တောင်ထဲမှာလဲပန်းတွေပွင့်နေတာဘသူမှမသိလဲလှတယ်တော်တဲ့တောင်ထဲမှာ
မျော်လင့်ချမ်းဆိုတဲ့မုံတိုင်းပန်းပွင့်လူငယ်လေးတွေရှိတယ်။မဝေးတော့တဲ့ကာလမှာမုံတိုင်းပန်းပွင့်တွေဟာမြို့ကြီးပြကြီးတွေမှာဝေးစားမယ်။ဒေါက်တာလီယိုနယ်လင်းထက်ရေဒီယိုအယူဂျီသောတာရှင်များရှင်ယခုတစ်ပတ်PVTV ရဲ့နေ့စဉ်သတင်းများကိုရိမတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိမ။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့သတင်းပါ။အမျိုးသားညွတ်ရေးအစိုးရပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးမှုအစည်းအဝေးကိုဇူလာ22ရက်မွန်းလွဲ3နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြင်ရန်အတွင်ဝင်ကလုပ်ငန်းဆောင်ရွက်ချက်များနဲ့ပတ်သက်ပြီးလိုအပ်တာများကိုရှင်းလင်းပြောကြားခဲ့ပြီးတက်ရောက်လာတဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များကမြေပြင်မှာကြုံတွေ့နေရတဲ့ကိစ္စရပ်များလိုအပ်ချက်များအခက်အခဲများကိုမေးမြန်းဆွေးနွေးကြကဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားဆောင်ရွက်ခဲ့ပါတယ်။အဆိုပါအစည်းအဝေးသို့တွဲဖက်အမြင်ရန်အတွင်းဝင်များပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်နဲ့ရုံးအဖွဲ့ဝင်များခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့တရင်ကတော့အကြပ်စစ်တပ်နဲ့ကရင်တပ်မတော်ကြားမေလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်တပ်ဘက်က46ဦးသေဆုံးပြီး40ကျော်ဒဏ်ရာရက3ဦးကိုစစ်တုပ်ပန်းအဖြစ်ဖမ်းဆီးနိုင်ခဲ့တယ်လို့ KNU ထုတ်ပြန်လိုက်တဲ့သတင်းမှအကြပ်စစ်တပ်နဲ့ကရင်တပ်မတော်ကြားမေလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်တပ်က46ဦးသေဆုံးပြီး40ကျော်ဒဏ်ရာရက3ဦးကိုစစ်တုပ်ပန်းအဖြစ်ဖမ်းဆီးနိုင်ခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်။2023ခုနှစ်မေလ1ရက်နေ့ကနေ31ရက်အထိ KNU ကရင်အမျိုးသားအစည်းအရုံးကောတူလေးအုပ်ချုပ်နယ်မြေဒူပလာယာခရိုင်တမဟာ6မှာဖြစ်ပွားခဲ့တဲ့စစ်ပတ်ဆိုင်ရာကျဉ်းနှံမှတ်တမ်းတွေဖြစ်တယ်လို့သိရပါတယ်။အဲ့ဒီဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းကရင်အမျိုးသားလွတ်မြောက်ရေးတမရော KNLA ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO လက်အောက်ခံပူပေါင်းစစ်ကြောင်းတွေနဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်တို့အကြားတိုက်ပွဲကြီးတိုက်ပွဲငယ်ပေါင်း31ကြိမ်အထိဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေဘက်က46ဦးသေဆုံးပြီး40ဦးဒဏ်ရာရက3ဦးအားစစ်တုပ်ပန်းအဖြစ်နဲ့ဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ချက်မှာအတည်ပြုဖော်ပြထားတာပါ။ဒေါ်လာရေးတပ်ဖွဲ့တွေဘက်ကလည်း၅ဦးဒဏ်ရာရခဲ့ပြီး၁ဦးမှတိုင်းပြည်နယ်လူမျိုးအတွက်မြင့်မြတ်စွာအသက်ပေးလူသွားခဲ့ရတယ်လို့ဆိုပါတယ်။ Radio UNG မှဆက်လက်အသံလွှင့်နေပါတယ်။ဆက်လက်ပြီး Issa ဖုံမြင့်မောင်နဲ့ David ထိုက်တို့ပြီးဆိုထားကြတဲ့ရှင်းဆက်ကြမယ်ဆိုတော့တော်လိုင်းရည်တီချင်းကိုခံစားနာဆင်ကြရမှာဖြစ်ပါတယ်ရှင်Hey, tambon le tu
ခုတပံတိုင်းသားဘာသာစကားအစီအစဉ်အနေနဲ့ချိုးချင်းဘာသာစကားခွဲတစ်ခုဖြစ်တဲ့တိုင်းဘာသာစကားဖြင့်သတင်းထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအစီအစဉ်ကိုရေဒီယိုအယူဂျီနဲ့ချိုးချင်းဘာသာစကားထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်ကြဖြစ်ပါတယ်ရှင်Nai Radio Thai Lunak Sunga Ki Nupa Bena Ningya Yenani Dungoim Kakha Nguyak Phu Khunsumatung Nihungya Ka Thaktung Esun Ki Dai Solhai No Kaningya Thelatu Khai Ni Aksuka Nlu Upe Setsapung Ed Ulu Kus Eson Besokwaya CTF Mintan No Yamsui Ki Tia Thang Anghina Ka Gambalem Lube Setsapu Ania Tuku Tia Thang Pi Ngai Bai Bekini अथुमना का अमेरिकन बॉय नो सेसपुदा मुतुकी एमएफटीबी बानया एमआईसीबी बान गुनबान ना गोट अनिया खाइसी तिया थंगे न्यांगाय खये काकिनी निंतम लुकुमा नुनगोकी सेसपुंग एड उलु कुवेसो सेसोनवाया सीटीएफ मिंतानो यामसोकिनी निनहु
ခန်းစုံအုံပီမင်းတမလူအမတုံနာဘီအုံစစ်စော့ကီခန်းအနိဝေဝဖွာတုံနာဖွန်ဘေရာနီတီလူအနိပနာကာကီခန်းအနိစေစောနဖုလူအုံတုံနာဖောနာကာကီလူအုံတုံနာဘီဝါရှင်ခေါင်ချောက်ကီယာခုံဆမ်ရာနီတီလူစီတက်မင်းတမတ်နောပက်ကီနီငါခါအုံမင်းတမလူဝေစစ်ဆိုင်စွန်မကူဝိထွေရကဘူးလူခါခဲအနိစေစွန်ဝေစောဟွာဖုမကနာအနိဟာဦးတီလူအနိပနာကကီနီအဟိကဘစီတီအက်ဖ်မင်တတာဂုံဘူလောတုံနာကဖုမကွန်တတ်ကီဆက်ဆပူသီကုဒုံတာကောလပီအီကွန်အီဟာသီကီတီလူပန်ဝိုင်ကူယိုကီယာကကီနီဒုခါခလျာယာခလိထုံနုဒုံနာကုံဆက်ဆက်ထုံသီကီတီလူစီတီအက်ဖ်မင်တနောထန်းအနိကပောဟွာကကီနီအဆုဘဆက်ဆာဒါချီကီအဗျာဘမတူပွဲဒါပီငိလက်ကီတီလူငါခါဟလိကောမှုဘုံသံအနိပရာဥမောကကီနီမတူအဝေတူလူဆက်စပိုနောအပီပိယံကခန်းယပင်မနူလူယာဆုဆက်ကီတီလူမှုမအနပက်ကီနီနင်းတမ်လွန်းဟေယံကအထယေမတူနာကုံပွင့်ပေါ်ဝိုင်ဘက်ဆေဒါခုဆေဆွန်ဝယာစီတီအက်ဖ်မင်တနောသူခောင်းမဆွေးနာထံပြကရာကကင်းီကမ်ပလမ်လူပိုလင်ငေါထနာနှငောကီဆက်စပူစွန်းရှော့တိုက်တုံအညာကာဦးတီလူ CTF ကမ်ပလက်နောသူခါဟလိခုမှုပုံထံအနိကပဟွာကကင်းီအဟင် CTF ကမ်ပလက်ယာညောင်ယန်တိုင်ဒွန်ဦးလူသူခါဟလိခုမှုပုံအနိတုကူတီလူထံငုံဝဲကင်းီဆက်စပူဒါအီကွန်အီဟာလေပီတီတာထံကုမွာကကီနီဤကွန်ဤဟာသိကီတီစွန်ပီ CDF ကမ်ပလက်တာထံကုမွာကကီနီကမ်ပလက်မလူငော့ဆက်စပူနောဆန်ဟက်ဒုံခါဗိထွိကပေကီယာကကီနီနင်းဟုဘုခါအုံမုံပီ CDF ကမ်ပလက်ဟိနောမင်တယာမကွိခွာအနင်းလာကာ CDF မင်တာ CDF ဘာတူကန်ကောခရင်တိုင်ဟလိထုံခက်ဒောင်ပွီဥလူငတုတ်ပီဝိုင်ဥလူဆက်စာအောက်ဒုတ်ဒါချီကီယာကကီနီဆက်စာပူအခုတ်ဥမာခုတ်မီကီမြန်မာဖောရင်ထရိတ်ဘန့် MFTB ယာမြန်မာအင်ဗက်စမန့်အန်ကော်မရှယ်ဘန့် MICB ဘန်ဟောယာအခါနာအမေရိကန်ဘွိုင်နောဂွန်ပန်နမ်ကော့အနိယခိုင်စီအဟိနာအနိမ်ခါနာဟင်တုခါအမ်ကုမ်ဟဘခူလူဆုမ်အိခိုင်တီလူအမေရိကန်ဘွိုင်နောထက်ပရာကီနီဆက်ဆာဘွိုင်ဒါဒုကီအဟိနမ်ပန်ဟိခိုင်ဆွန်အမေရိကန်ဘွိုင်နောဆော့အယခိုင်ဆီယာကာကီတီလူ NUG Union Minister Putin Lin Aung No ပက်ကီနီအမေရိကန်ဖုမ်အဗျာဘာအဟိနမ်ပန်ဆွိုင်ဟိနုံကွန်ပန်ညွိုက်တုနာမကော့အနိယခိုင်ဆီယာကာကီနီสุงไอกีนุบะเบนานิงยะเอนานีตอเบตุกีครึ่งซูมตุติยานิงคุมเบตุกอมูตอตะရှင်များခင်ဗျာယခုနားဆင်နေကြတဲ့ Radio UNG ရဲ့အစီအစဉ်တွေကို Radio လေးလိုင်းပေါ်မှာတိုက်ရိုက်ဖမ်းယူနားဆင်နိုင်တယ်လို့ Website YouTube Telegram Facebook အစရှိတဲ့အခြားသောအင်တာနက် Platform မျိုးစုံမှာလည်းမနေ့တစ်ကြိမ်ညတစ်ကြိမ်ပုံမှန်ထုတ်လွှင့်ပေးလျက်ရှိပါတယ် YouTube ပရိသတ်များအနေဖြင့်Radio UNG Channel ဖြစ်တဲ့ youtube.com/@radiounggmyanmar မြန်မာကိုဝင်ရောက် subscribe လုပ်ထားပြီးတော်လိုင်းရဲ့အတွက်ထောက်ပို့ဝင်ငွေများကိုတစ်ဖက်တစ်လမ်းကပါဝင်ကူညီနိုင်တဲ့အကြောင်းအသိပေးတင်ပြအပ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒီညနေပဲ Radio UNG ရဲ့အစီအစဉ်တွေကိုခေတ္တရ延လိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်တွေမှာပြောင်းလဲဆိုပြထားပါလို့ရှင် Radio NUG ကိုမနေ့ပိုင်း၈နိုင်ခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါသေးတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ် San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြရဲ့ Radio NUG ဖြစ်ပါတယ်ရှင်
အရေးတော်ပုံအောင်ရမည်။